အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့လာမယ့်ရာသီအင်္ဂလန် Premier League ပြိုင်ပွဲကြီးက September 10 ရက်နေ့စမယ်လာမယ့်ရာသီမှာ Liverpool နဲ့ Man City ပဲ dominate လုပ်မှာလားနောက်က Chelsea နဲ့ Manchester United က push လုပ်နိုင်မလားဒီလိုအခြေအနေတွေကိုပရိသတ်တွေသိနေပြီဆိုတော့ဒီနေ့ရာသီပြန်တဲ့အခါမှာဘယ်အသင်းကရောချန်ပီယံဖြစ်နိုင်မလဲလက်လောနေထားရလျာကန်ကလော့ရဲ့အသင်းမှာနောက်ထပ်လူတယောက်ပဲခေါ်ထားတယ်ကစားမခွေမှုပိုင်းအားနဲ့နေပေမဲ့သူ့အသင်းကိုသူအရန်ယုံကြည်တယ်ဆိုတော့ရာကန်ကလော့ရဲ့အသင်းက၄နှစ်ဆက်အောင်ပွဲရဖို့အခြေအနေကောင်းပါမလားကလော့အသင်းကိုကျွန်တော်တို့ကြည့်ရတာအရန်ကောင်းတဲ့ယုံကြည်မှုရနေတယ်ကစားမတွေကိုသူတော်တော်လေးကိုဘွဲပရရလုပ်ထားတယ်လူငယ်ကစားမတွေပေါ်သူယုံကြည်မှုပိုပေးလာတယ်ဒီနေ့ရာသီမှာငွေမသုံးထားပေမဲ့ကလော့ဟာနောက်ထပ်စောင့်ကြည့်ရမယ့်အသင်းတစ်သင်းပါချန်ပီယံခြေစွမ်းပြထားတယ်69မှတ်လုံးဝကိုရလက်ကောင်းတဲ့စွမ်းဆောင်ရည်မျိုးရှိတယ်ဆိုတော့ဒီလိုယာကန်ကလော့ရဲ့အသင်းတွေနဲ့နောက်ထပ်တစ်ချိန်ချန်ပီယံဖြစ်နိုင်မလားခုလောလောဆယ်မှတ်တမ်းတွေအရဘူဂီတိုင်တွေရောဒီနေ့ရာသီချန်ပီယံဖြစ်မဲ့အသင်းကိုမန်ချက်စတာစီးတီးကို favorite ပေးထားပါတယ်သူ့ရဲ့နောက်မှာယာကန်ကလော့ကဒုတိယချယ်ဆီကတတိယမန်ချက်စတာယူနိုက်တက်ကစရုပ်တာအာဆနယ်ကပြင်စမနဲ့ထော်တနမ်ဟော့စပါကအဆင့်6နေရာမှာရေပန်းစားမှုပေးထားတယ်ဆိုတော့ကလော့ရဲ့အသင်းကရောဘယ်လောက်ထိစွမ်းဆောင်မလဲယာကန်ကလော့အသင်းကပြီးခဲ့တဲ့ရာသီမှာဇက်တိုက်နိုင်ပွဲတွေ record တွေစံချိန်တွေချိုးသွားတာတွေကိုရောသူတို့အနေနဲ့ထပ်ပြီးထိမ့်သိမ့်နိုင်မှာနောက်သူအားထားတဲ့တောင်ပန်တစ်ဖက်က Trent Alexander-Arnold နဲ့ Andy Robertson ရဲ့တောင်ပန်တွေကရော injury free ဖြစ်နိုင်မလားတိုက်စစ်3ယောက်ကရောဘယ်လောက်ထိခြေစွမ်းပြမယ်ဒါဟာ Jurgen Klopp တွေ့ကြုံရနိုင်တဲ့အဓိက pressure တွေပဲဒီကစားမတွေကတယောက်ယောက်များ injury ဖြစ်သွားမယ်တယောက်ယောက်များဒဏ်ရာရသွားမယ်တယောက်ယောက်များခက်ခဲသွားရင်သူတို့အသင်းအတွက်အများကြီး effect ဖြစ်နိုင်တယ်လက်လောနေထားရကျွန်တော်တို့ Jurgen Klopp ကိုယုံကြည်တာဟာသူ့ရဲ့ needs နဲ့မှာသူ့အသင်းကအရန်ကိုကောင်းနေတာပါ Liverpool အတွက် champion ခြေစွမ်းမျိုးချန်ပီယံစိတ်တက်မျိုးပြီးတော့လီဗာပူးက team training ကောင်းကောင်းမိသွားလို့ရှိရင်ဟိုတနေ့ကဒီဘယ်လိုပြောမလဲ community တိုင်းမှာသူတို့ရှုံးခဲ့ပေမဲ့သူတို့ရဲ့အသင်းက training ကောင်းကောင်းမိသွားရင်သူတို့အသင်းက electric လို့မျိုးအရန်ကောင်းတဲ့အသင်းဖြစ်တဲ့အတွက်ကြောင့်လီဗာပူးအတွက်ဒီနေ့ရာသီမှာတော့တော်တော်လေးကိုခြေစွမ်းပြနေအောင်ပါဒါပေမဲ့သူ့အသင်းကပြီးခဲ့နှစ်လောက်အမှတ်တွေဖြတ်ပါမလားမန်ချက်စတာစီးတီးကရော overtake လုပ်တာခံရမလားဒါဟာအဓိက question ပါနောက်ဒုတိယနေရာရခဲ့တဲ့မန်စီးတီးကဒီနေ့မှာရေပန်းစားဆုံးဖြစ်ပါတယ်စီးတီးအနေနဲ့မက်ဆီကိုရတာမရတာထက်လက်ရှိလူစင်းမှာနေသန်အခီနဲ့သူတို့အနေနဲ့ Ferran Torres ကိုခေါ်ထားတယ်ဒီနေရာမှာနောက်ထပ် transfer တွေဟာစီးတီးရဲ့ title race ကိုပို့ပြီးတော့အပြောင်းလဲဖြစ်သွားနိုင်ပေမဲ့လက်ရှိခြေစွမ်းရ Manchester City က weak ဖြစ်နေတာတော့မှန်တယ်သူတို့ရဲ့ခံစစ်ပိုင်းမှာ Eric Garcia ကနောက်ရာသီမှာအသုံးဝင်နိုင်တဲ့ကစားမလေးဖြစ်မယ်ဒီရာသီမှာသူကစာချုပ်သစ်မချုပ်တော့ဘဲအသင်းမှာဆက်နေမယ်လို့ပြောတဲ့အခါမှာတေချာတော့ရှေ့ရာသီမှာ City မှာရှိအောင်မယ်ပြောချင်တာက Eric Garcia ရဲ့ performance Emile Laporte နဲ့ဘယ်လောက်ထိအတွဲမိမလဲအသစ်ခေါ်ထားတဲ့ Nathan Ake ရောဒီသူတို့ရဲ့ခံစစ်မှာဘယ်လောက်ထိကောင်းမလဲဒီလိုအခြေအနေမှာ Manchester City ဘက်ကအားနည်းမှုတွေတော့ရှိအောင်ပါပဲသူတပြင်း Raheem Sterling ရဲ့ဂိုးတွေကိုပဲမျှော်နေရတာ Sergio Aguero ခဏဒဏ်ရာရနေတာ Gabriel Jesus ရဲ့ finishing ပိုင်းအားနည်းမှုတွေက Man City ဒီနေ့ရာသီမှာအောင်မြင်မှုတွေရဲ့အဓိကထိုးနှက်ချက်ဖြစ်ခဲ့ပါတယ်ဆိုတော့လာမယ့်ရာသီမှာဖတ်ဂွာဒီယိုလာနေနဲ့အရင်မှားခဲ့တဲ့အမှားတွေကိုဘာတွေပြန်လဲပြင်ဆင်နိုင်မလဲခူလီဘာလီရောက်လာခဲ့ရင်တော့ Manchester City ခံစစ်တောင့်တင်းသွားမှာမှန်တယ်ဆိုတော့ Manchester City ကအခုလောလောဆယ်မှာဖတ်ဂွာဒီယိုလာဟာပြီးခဲ့နှစ်ကအသင်းထက် Liverpool ရဲ့ gap ကို close ဖြစ်ရမယ်သူတို့အနေနဲ့ Champion Super ကိုပြန်လဲရယူမှာသိကြတယ်ပြီးခဲ့တဲ့တစ်နှစ်ကျော်က record breaking နေနဲ့အောင်မြင်ခဲ့တဲ့100 point လိုမျိုးသူတို့နောက်တစ်ချိန်စွမ်းဆောင်နိုင်မလားဆိုတော့ Manchester City ကလည်းစိတ်ဝင်စားစရာ interesting ပါဆိုတော့ဖတ်ဂွာဒီယိုလာအသင်းကရေပန်းအစားဆုံးဖြစ်နေစေဖြစ်ပါတယ်ဆိုတော့သူတို့ကလည်းတောင့်တင်းတဲ့အသင်းတစ်သင်းနဲ့ Premier League မှာနောက်ထပ် Champion ဆုကိုချိန်ချောက်နိုင်မဲ့အသင်းဖြစ်ရှိနေသေးပါနောက်ထပ်တစ်သင်းကတော့လူတွေအများကြီးဝယ်ထားတဲ့ Frank Lampard ရဲ့အသင်းပါတန်း200ကျော်သုံးထားတဲ့ Kai Havertz, Timo Werner, Hakan Ziyech လို့ attacking ကစားမ3ယောက်အပါအဝင် Thiago Silva ရဲ့အတွေ့အကြုံဘန်ချေဝဲကိုသူအားကိုးနေရတဲ့ Frank Lampard သိကြိုက်တဲ့ကစားမအပြင်ဒီကြားထဲမှာ Declan Rice တို့ဂိုးသမားတို့ရောက်လာခဲ့ရင်တော့အစ်စ်ပေါ့ဆိုတော့ Lampard ရဲ့အသင်းကပြီးခဲ့တဲ့ရာသီမှာ Champion Liverpool နဲ့အမှတ်30ကျော်ကွာတာကို close ကို gap လုပ်နိုင်များတချို့ကတော့ title ထိတောင် challenge လုပ်နိုင်တဲ့ဖလားအတွက်ကိုပါချင်းချောက်နိုင်တယ်လို့ပြောထားပေမဲ့အရန်ကြီးစိုးနေသေးတယ်ဒါပေမဲ့ပြောချင်တာကဘယ်သူမှပြောလို့မရဘူးဗျာကစားမတွေအားလုံးစီးလုံးသွားမယ် leadership လို့ကစားမတစ်ယောက်ရှိမယ်ဆို Lampard ရဲ့အသင်းကအရန်ကောင်းသွားနိုင်တယ်ဒါကြောင့်ကျွန်တော် Lampard ရဲ့အသင်းကိုအားသာချက်ကနေရာစုံမှာကစားနိုင်တဲ့တိုက်စစ်အားတန်တဲ့ကွင်းလေကစားမတွေကိုပိုင်ဆိုင်ထားတာတောင်ပန်နေမှာလည်းအားတန်တယ်ဒါကြောင့် Lampard ကိုတင်းကိုကျွန်တော်ယုံကြည်မှုရှိတယ်
လမ်းပတ်နေနဲ့အဓိကလောက်အောင်မှာခံစစ်ပိုင်းလေးကိုနည်းနည်းလေးထိုက်တီလုံနိုင်မယ်ဆိုရင် Chelsea အနေနဲ့ OK နိုင်တယ်ကျွန်တော်တို့ကြည့်ထားတဲ့အနေထားအရ Chelsea ဟာဒီထက်ပိုကောင်းလာဖို့ပဲရှိတယ်တခုပဲရှိတယ် Premier League မှာရာသီအစမှာအသားမကျတာတွေက Chelsea အတွက်ပြဿနာတက်နိုင်တယ်ဒီလိုပြဿနာတွေအားလုံးကို Chelsea ရင်ဆိုင်ကျော်လွှားနိုင်ခဲ့မယ်ဆိုရင်တော့ Chelsea ဟာတကယ့်ကို Champions League ကိုချိန်ချောက်လာနိုင်တဲ့အဆင့်တန်းတူကိုရောက်လာဖို့ရှိသလိုအနည်းဆုံးတော့ထိတ်ကနှစ်သိန်းနဲ့ gap ကို close ပြနိုင်အောင်သူတို့စွမ်းဆောင်နိုင်ဖို့မြင်နေဗျနောက်တစ်သိန်းကတော့ United ကစတုဒ္ဒရေပန်းအစားဆိုဖြစ်နေတဲ့ Bruno Fernandes ဖို့ပါMatominay Fred အတွဲကနေဘန်တပိတ်လိုကစားမတယောက်ကိုခေါ်လိုက်တယ်ဒီခေါ်ယူလိုက်တဲ့တယောက်ထဲကနေ Manchester United တိုက်စစ်ရဲ့ dynamic ပြီးတော့ formation အောင်ပြောင်းသွားနိုင်တယ် Mason Greenwood ကမလိုအပ်ဘဲနဲ့ line up ပျောက်ကောင်းပျောက်သွားနိုင်သလို Rashford Anthony Martial နှစ်ယောက်ထဲရဲ့တိုက်စစ်အတွဲကနေနောက်မှာ Bruno Fernandes ဖို့ပါနဲ့ Van de Beek ကနေပြီးတော့မှ Martin ဖြစ်ဖြစ် Matominay ဖြစ်ဖြစ် Fred တို့နဲ့လည်းထွက်သွားနိုင်တယ်ပြောချင်တာက Solskjaer ကဒီနေ့ရာသီ title challenge အတွက်တောင်းတမှုရှိပြီလားလက်ရှိနေထားရအဖြေက no ဆိုပြီးတော့ United ပြည်သက်တွေ United ရဲ့နီးပြဒီကစားမဟောင်းတွေအားလုံးကသုံးသက်ထားတယ်ဒါပေမဲ့ဆိုရှာကပြီးခဲ့တဲ့ရာသီမှာရတန်ကောင်းကောင်းသွားတယ်အရန်အင်အားတောင့်တင်းမှုရှိလာရင်တော့ခုနလီဗာပူးတို့မန်စီးတို့ရဲ့ level မှာ challenge လုပ်နိုင်မယ်ဒါပေမဲ့ကျွန်တော်တို့နေထားရ Chelsea ကလည်းဖြည့်လာတယ် Manchester United ကလည်းထက်ရက်လာတဲ့ကစားမတွေနဲ့ဆိုရင်တော့ title challenge မလုပ်ရင်တော့မှအနည်းဆုံးတော့ pressure ပေးနိုင်တဲ့အဆင့်တန်းတော့သူတို့ရောက်လာမှာ Manchester United ကတယောက်တည်းခေါ်ထားပေမဲ့လက်ရှိခေါ်ထားတဲ့တယောက်တည်းဟာ United ရဲ့ကွင်းလေ dynamic တစ်ခုလုံးကိုတော်တော်လေးပြောင်းလဲသွားနိုင်တဲ့အနေထားပါဆိုတော့ဒါတွေကိုကြည့်ရင်ဆိုရှာအသင်းဟာကျွန်တော်တို့မျှော်မှန်းထားတာထက်ပိုပြီးတော့ကောင်းလာနိုင်တဲ့ getting better and better အနေအထားမျိုးလေးတွေ့နိုင်တယ်တခုပဲရှိတယ် Manchester United အနေနဲ့ Harry Maguire ရဲ့ situation အရသူရဲ့တွဲကစားမဲ့ကစားမတယောက်ကိုစိုးတောက်လုံနိုင်ဖို့လိုတယ်အနည်းဆုံးတော့ဘယ်သူဟာ Maguire ရဲ့နဲ့တွဲကစားမဲ့ခံစင်မှုဖြစ်မလဲဒီနေရာမှာအပြောင်းလဲတွေရှိနိုင်တယ်ပြီးခဲ့တဲ့ရာသီမှာ United ရဲ့ပြဿနာဟာပထမ17ယောက်ဒဏ်ရာရသွားရင်ပဲဖြစ်ဖြစ်လူလဲတဲ့အခါမှာ weak ဖြစ်နေတဲ့အရန်အသင်းဖြစ်ကြကြောင်း United အတွက်လူစားလဲမှုနောက်ကျတာတို့လူလဲစရာမရှိတာတို့ကြုံတွေ့ခဲ့ရတာပါဒီလိုအခြေအနေမျိုးကိုဒီနေ့ရာသီမှာဆိုရှာအနေနဲ့ဘာတွေလုပ်ရမလဲဆိုတော့အခြေအနေတွေအားလုံးကဒီနေ့ရာသီမှာတော်တော်လေးကိုခက်ခဲမဲ့ပြည်သက်တွေကျင်းနေနိုင်တဲ့ Premier League တစ်ခုဖြစ်နိုင်တယ်လို့ Manchester United တွေအဆင့်3ထပ်ပိုတဲ့အဆင့်တန်းနေရာတစ်ခုကိုမျှော်လင့်နိုင်တဲ့အဆင့်တန်းမျိုးရှိတယ်နောက်တဲ့သင်းကတော့40လေးတလေးနဲ့ရေပန်းစားတဲ့အဆင့်9နေရာက Arsenal အသင်းပါသူသဖြင့် William ကိုခေါ်လိုက်တယ် Gabriel ကိုခေါ်ထားတယ်ပြီးတော့ William Saliba လောက်လာတဲ့အချိန်မှာ Arsenal အသင်းကတောင့်တင်းလာပြီလို့ယုံကြည်ရပေမဲ့လက်ရှိနေထားရအသင်းနေနဲ့မှာအားနည်းနေသေးပါသူသဖြင့်ဒိုမနိတ်လုံနိုင်တဲ့ကွင်းလယ်မှာမမဥဆောင်နိုင်တဲ့ကွင်းလယ်ကစားမကောင်တယောက်လိုကိုလိုတယ် Arsenal ဘက်က Dani Ceballos နဲ့ Granit Xhaka အတွဲအလုပ်ဖြစ်ပေမဲ့တကယ်တမ်းနေလားငါလားပွဲကိုထိတ်ချုပ်နိုင်တဲ့ကွင်းလယ်မျိုးမဟုတ်ဘူးဒီလိုအချိန်မှာ Arsenal ဘက်ကတခု positive ဖြစ်တာက Mikel Arteta ရဲ့ knee snip ပိုင်းပွဲကြီးတွေမှာသူတို့အမှတ်ကိုရယူနိုင်တဲ့စွမ်းအားနောက်တစ်ခုကခံစစ်ကစားပုံကြစ်လက်လာတာတိုးတက်မှုတွေကတော့တော်တော်လေးတွေ့ရတယ်Gabriel ရဲ့ William Saliba ရဲ့နှစ်ယောက်နဲ့ Arsenal ခံစစ်ပိုင်းကတောင့်တင်းလာတဲ့10နှစ်တာကာလအတွင်း12နှစ်တာကာလအတွင်းမှာ15နှစ်တာကာလအတွင်းမှာအားနည်းနေတဲ့ခံစစ်ကိုပထမဆုံးအချိန်နောက်တန်းလူတွေဝယ်ပြီးတော့ဖြည့်တင်းခြင်းပါသူသဖြင့် young generation တွေကိုအားကိုးတဲ့ Arsenal အတွက်အတိုက်အနာတစ်ခုထိအခြေအနေကောင်းလာနိုင်တဲ့ title challenge လုပ်ဖို့အတွက်အရန်ကြီးစောနေသေးတယ်ဒါပေမဲ့ Champions League top 4နေရာထိတ်ကအသင်းတွေကိုဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းတစ်သင်းကိုတော့ Arteta တိစောက်နိုင်တယ်လို့ကျွန်တော်တို့မြင်တယ်တကယ်လို့များ Hassan Aouar တို့ Thomas Partey တို့ကစားမတွေကတယောက်လောက်ထက်ရောက်လာရင် Arsenal ဟာဒီထက်ပိုကောင်းနိုင်တဲ့ကွင်းလယ်မျိုးကိုတိစောက်လာခဲ့ရင် Mikel Arteta ရဲ့အသင်းကလည်းပြောစရာမလိုဘူးတခုခုကိုသူလုံးပြသွားနိုင်စွမ်းရှိတယ်နောက်တစ်သင်းကတော့ Jose Mourinho ရဲ့အသင်း Mourinho ရဲ့အသင်းကတော့ကျွန်တော်တို့တွေ့ထားတဲ့အသင်းမှာကြည့်နေရ Mourinho ကကျွန်တော်တို့ခွဲထားတဲ့ကစားမတွေကတော့တိတ်ပြီးတော့ world class အဆင့်ရှိတဲ့ကစားမမဟုတ်ဘူးဒါပေမဲ့နီးပြက world class အဆင့်ရှိတဲ့ special one ဆိုပေမဲ့သူ့မှာသူလိုချင်တဲ့ကစားမအင်အားတောင့်တင်းမှုမျိုးလိုတယ်လက်ရှိမှာဂိုးသမားကဂျိုးဟတ်အရန်အဖြစ်ခေါ်ထားတယ်တိုက်စစ်မှုတယောက်တာသူတို့ရခဲ့မယ်ကွင်းလယ်မှာဟွာဘီရက်ကိုခေါ်ထားတယ်ပြီးတော့မှသူတို့လိုချင်တဲ့ဒူကတီ right back တယောက်ခေါ်ထားတယ်ဆိုတော့မော်ရီညိုလိုချင်တဲ့ကစားသမားတွေတော့မဟုတ်ဘူးဒါပေမဲ့မော်ရီညိုရဲ့ system မှာစုဖြစ်နိုင်တဲ့ကစားသမားတွေကိုသူရထားတယ်ဒါဟာမော်ရီညိုအတွက်အားသာချက်တစ်ခုရှိတယ်တခုပဲရှိတာပေါ့ Tottenham Hotspur အနေနဲ့ပြီးခဲ့တဲ့ 3-4 နှစ်လောက်ကအရန်ကိုကောင်းခဲ့တဲ့အသင်းမျိုးအခြေအနေမျိုးပြန်ရပါမလားဒီလိုအခြေအနေရဖို့ Spurs အနေနဲ့အတိုင်းအတာတစ်ခုထိလိုသေးတယ်သူသဖြင့်ထိတ်တန်းအဆင့်ရှိတဲ့ကစားသမား2ယောက်3ယောက်လောက်လိုတယ် Harry Kane က injury ခဏခဏဖြစ်တဲ့အခါမှာ Kane နေရာမှာအစားထိုးနိုင်ဖို့လဲလူကလိုအပ်မှုရှိတယ် Arsenal နဲ့ Spurs တို့ဟာအစင်တန်းတစ်ခုတည်းရောက်ဖို့လိုအပ်နေသေးတယ်လက်ရှိနေထားရကြည့်ရင်ကျွန်တော်တို့6သိန်းတဲ့အနေထားမှာလာမယ့်ရာသီ Premier League မှာလက်ရှိလူစင်းခေါ်ထားတဲ့အခြေအနေ
အခြေအနေရဘယ်အသင်းကချန်ပီယံထပ်ဖြစ်သွားမလဲလီဗာပူးပဲလားမန်စီးတီးကပြန်ယူမှာလားချယ်ဆီက2015-16တုန်းကသူတို့အောင်မြင်ခဲ့လို့တကြော့ပြန်ရမှာလားဒါမှမဟုတ်ရှင်မန်ချက်စတာယူနိုက်တက်ကဆာအဲလက်ဖာဂူဆန်နောက်ဆုံးယူပေးခဲ့တဲ့ချန်ပီယံကနေပထမဆုံးကြိမ်ပြန်ယူမလားနှစ်ပေါင်းအချိန်ကြာပြီး2003-4တဲ့ကချန်ပီယံဖြစ်ခဲ့တဲ့ဝေးကွာနေတဲ့အာဆင်နယ်ကရောဘာတွေလုပ်ပြနိုင်မလဲဂျိုစီမိုညူကပရီးမီးယားလိ3သင်းမှာမတူညီတဲ့3သင်းမှာအောင်မြင်မှုရတဲ့နီးပြောက်ဖြစ်မှတ်တမ်းဝင်နိုင်မလားစိတ်ဝင်စားစရာအကြောင်းတွေကိုကျွန်တော်ကြည့်ရမှာပါဘာဖြစ်ပါပရီးမီးယားလိထိပ်သီး6သင်းမှာဘယ်အသင်းကလာမယ့်ရာသီမှာချန်ပီယံဖြစ်နိုင်လဲခြေစွမ်းအတိုင်းအတာတစ်ခုတည်းရှိမလဲဘလို့အခြေအနေရှိမလဲဆိုတာကိုသုံးသပ်ပေးခဲ့တာပါပရီးမီးယားလိပွဲစဉ်တွေကိုတော့စက်တင်ဘာ10ရက်နေ့စမှာပါအဲ့လိုစတဲ့အချိန်ကစပြီးတော့ပေးသက်တွေရင်ခုန်မှုတွေဆက်ပြီးတွေ့ရမှာဖြစ်တဲ့ကြောင့်ဘလို့အခြေအနေရှိမလဲနောက်ထပ်လူရောက်လာမယ့်ကစားသမားတွေဟာလည်းတိုက်တဲ့ challenge မှာအချိန်ဝင်ရှာပြောင်းလဲသွားနိုင်ဖို့ရှိပါတယ်။ဘာဖြစ်ပါလက်ရှိခြေစွမ်းလက်ရှိအနေထားလက်ရှိခေါ်ထားတဲ့ကစားသမားတွေအကြောင်းနဲ့ကျွန်တော်ဒီလိုသုံးသပ်ပေးတာပါ။စိတ်ဝင်စားစရာကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်။ကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။